ဒီချင်းလေးကကိုငယ်အမကန်ပေးတဲ့ဒီအရန်ကြိုက်တဲ့ချင်းလေးပေါ့နော်ကျွန်တော်တို့ပါဝင်ပေါ့တချင်းကကျွန်တော်တို့တိထားတော့အဲ့ဒီသူ့ အဲ့လိုမဟုတ်တော့ဒီလိုမဟုတ်ကျောင်းတူမှာတင်းနေတုံးစုအောက်မှာလှစ်ကျိုးပေါ့နော်တင်းနေတုံးမှာလှစ်တာအဲ့ဒီသူကဒီဘက်မှာလည်းအဲ့လိုပဲဒီ ဒီမှာငါးကျိုးခုနှစ်အကွက်ငါးကျိုးခုနှစ်အကွက်ပြန်လေးကျိုးကိုးအကွက်เนาะပြီးရင်သုံးကျိုးကလွတ်တန်းနှစ်ကျိုးလေးကဒီရှေ့အကွက်မှာပြီးရင်တစ်ကျိုးကလွတ်တန်းအိမ့်မှန်တာပါပဲပြီးရင်အိမ့်မှန်တာနိုင်သူက อีมานาเวดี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 ตุเมนก่อป่ะเนาะดีตุเมนดีอีอีนุสเวปี้ยดิบะมาดีงาจูคุณิอกั่วปี้ยเลจูงาอกั่วละญูปี้ยตงจูคุณิอกั่วละตเวปี้ยนิจูคุณิอกั่วเวละตันนี่เวอะดิกะรอดิมาดิคุณิอกั่วมางาเยตงเยนิดเกป่ะเนาะเลยอ่ะดิบะมาไก่นาดาบะเว อีมานาอีมานานายบ่ဟုတ်ပါတယ်อีมานาเซเว่นเนี่ยကျွန်တော်တို့เรเนี่ยป้องน่ะဆိုတော့9บ่ခဏမှာอีมานาပြီးစီမေဂျာ7ကျွန်တော်စီ9จูပြီးရင်4จูงาအကွက်เนาะလက်တကျွဲပြီးရင် 3 จูကလက်ကလေးလေးပေါ့เนาะ4กว่ามาအဲကျန်တဲ့1နှစ်ကအိုပန်ပဲပြီးရင်ကျွန်တော်တို့အာ A7 72ပေါ့เนาะဒီဟာလေးကျွန်တော်တို့ A ကိုင်နေ7ဒီနှစ်ကျိုးလက်ကိုင်နေ7ပြီး72အဲ့တော့ ဒီရပါပဲကျွန်တော်အခုဒီရပါเนาะဒီဒီက9 9 9ကွက်မှာရှိတဲ့A 6ကျိုးပေါ့เนาะပြီးရင်နံပါတ်4 9ကွက်မှာရှိတဲ့4ကျိုးပဲအဲ့ဒါနဲ့အောက်ကျိုးအိုပန်နေပေါ့เนาะ C major 7 A7 6ကျိုးပေါ့เนาะ A7 နဲ့6ကျိုးလေးပေါင်းထားတာပေါ့အဲ့တော့ဒီစိတ်စား ကာတချင်းလေးရတော့ဒီတကယ်ကိုထူးခြားတယ်ရတန်းတော့တကယ်ထူးခြားတယ်ဒီလက်ပေါက်ကန်ရတာအရင်မိုက်တယ်ဟိုအီမိုင်နာအီမိုင်နာ 9 ပြီးရင် C major 7 ပြီးရင် A7 sus2 ပြီးရင်တော့ဟိုပရီမာကျတော့ C major 7 ဒီမှာ A7 နဲ့ကန်တာ အဲ့ဒါလေးပဲပြီးရင်ခဏကော့တွေပဲသူက chorus chorus ဟိုလား verse မှာ chorus မှာအတူတူပဲအဲ့တော့သူက 6 ကျိုး open တန်ပြီးကဒီမှာဖိထားတဲ့ 4 ကျိုး
speed dance way. I'm a Vasco and I'm a DDP. เมโลดี้อ่ะแลสู้ว่าน่ะเนเน่ยูสตูไม่ผิดรู้ส่วนเองป่ะเนาะจารย์จองแล้วแต่ว่าจารย์ไลค์ไม่สู้บ่อตีก็ไปอายุใส่เนี่ยก็เลยอสูเนี่ยส่วนโหเนเน่อเมเรียนตีสูนี่จ้ะส่วนจองหมดอะไรจองหมดจารย์เรียนเลยตีเปียแล้วเนาะทีนี้อ่ะเนาะ ตีบ่เนาะงาเลี้ยวตีบ่เนาะงาเลี้ยวตีบ่เนาะชอบจู้ตีแม่พี่ก็คัดชะแม่ไอ้นิงจ้ะเหรอเลย ไอ้ปรีเดมาเนาะไอ้เซเว่นเนี่ยนบ้าเลยหน้าล้วยพี่จันทร์อะไรโกงโลกดูๆบาเว้ยโซโลตี้ก็เลยดีก็บาเว้ยดีเฟรมมาเว้ย